ပိုးကျိုးလက်ပတ်နဲ့ကြီးချင်းပြုလုပ်နည်းဗီဒီယိုလေးများမှာထည့်တည်ပြထားတဲ့ကျိုးထုံးတည်နည်းလေးကမခက်ဘူးမို့အဆုံးထိကြည့်ပေးနော်။ကိုနှစ်သက်ရာကျိုးနဲ့ကျိုးထုံးတည်နည်းလေးကိုလိုက်လုပ်ကြည့်နိုင်ပါတယ်။ကျိုးနှစ်ဆကိုပူးကင်လိုက်ပါ။ခုဗီဒီယိုလေးမှာကြည့်ရလွယ်အောင်အလှပိုးကျိုးကိုအယောင်မတူတာလေးနဲ့ပြုလုပ်ပါမယ်ရှင်။ပန်းရောင်အောက်ကျိုးစကိုအပေါ်ကျိုးအနက်ပေါ်ပတ်ပြီးလက်မနဲ့ဖိထားပါ။အနက်ရောင်ပေါ်ကျိုးကိုလက်ညှိုးမှာပတ်ပြီးပန်းရောင်ကွင်းလေးတွေကိုထည့်လိုက်ပါမယ်။ပန်းရောင်အောက်ကျိုးစကိုဆွဲချလိုက်ပါ။ပြီးမှအနက်ရောင်ပေါ်ကျိုးကိုဆွဲပါ။အထုံးသေးသက်ကျစ်လစ်အောင်လက်နဲ့ပုံစံချပါ။လွယ်ကူလှပပြီးအသုံးများတဲ့ပိုးကျိုးထုံးတည်အထုံးရရှိပါပြီ။ဒီနည်းလမ်းအတိုင်းကိုနှစ်သက်သလောက်အထုံးရည်များပြုလုပ်ပြီးဟမ်းမေ့အသစ်လေးများဖန်တီးနိုင်ပါတယ်။နောက်ထပ်ဟမ်းမိတ်ဖန်စီပြုလုပ်နည်းလေးများလည်းမျှဝေပေးမှာမို့အကောင့်ကို follow ထားနော်ဖန်စီနဲ့ဟမ်းမိတ်လေးများပြုလုပ်ဖန်တီးမဲ့ဟမ်းမိတ်ချစ်သူတို့အတွက်လိုအပ်မဲ့ဖန်စီကြောက်ပတိစေများနာကတ်နာဆွဲများကြီးချင်းဆက်ဆက်ပစ္စည်းကုန်ကျန်းများနဲ့ထုတ်ပိုးပစ္စည်းများကိုအဟမ်းမေရဲ့ Facebook Page နဲ့ Viber တို့မှဆက်သွယ်မှယူနိုင်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးလို့ကျေးဇူးအထူးတင်ပါတယ်ရှင်။